လားခင်ဗျာမင်္ဂလာပါရှင်ဒီဇင်ဘာလ4ရက်ဗုဒ္ဓဖူးနေ့ VOA TV သတင်းလောအစီအစဉ်စတင်ပါပြီ VOA မြန်မာ TV သတင်းလောအပါဝင် VOA အရှရွတ်မြင့်တန်ကြားအစီအစဉ်တွေကို8/13 ဂျူလိုင်ကနေပြီးတော့နေ့စဉ်24နိုင်ပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနေ့9နိုင်တိုင်းမှာမြန်မာပိုင်းအစီအစဉ်အသစ်ကိုတင်ဆက်ပေးပြီးတော့နောက်တနေ့မနေ့အစီအစဉ်အသစ်မပြောင်းငယ်အထိချိန်ချိန်ထပ်မံထုတ်လွှင့်ပေးနေပါတယ် VOA နိုင်ငံတကာသတင်းတွေဒေသတွင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေဟောလိဝုဒ်အပါဝင်ဂီတလူပညာဖြော်ပြအစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုလည်းကြည့်ရှုနိုင်ပါတယ်ရှင်ဒီကနေ့စီစဉ်မှာတော့ Transparency International ပေါ်ကြီးကနေပြီးတော့ထုတ်ပြန်တဲ့အာဂတိလေဆာမှုဆိုင်ရာညွှန်ကိန်းနဲ့မြန်မာနိုင်ငံအခြေအနေနောက်ဒီကချင်ဒုက္ခသည်ချို့နေရာကိုပြန်ကြပြီဆိုတဲ့သတင်းတွေနဲ့အတူပဲအမေရိကန်ပြည်ထောင်စုကိုရောက်လာတဲ့ရန်ကုန်နိုင်ငံရေးသိပ္ပံဘုတ်အဖွဲ့ဝင်မက်ဇင်မာအောင်နဲ့ VOA တွေ့ဆုံမေးမြန်းခန်းအပြင်အပတ်စဉ်ထုတ်လွှင့်ပေးနေကြကမ္ဘာတစ်လွှားခီးသွားအစီအစဉ်နဲ့ကျန်းမာရေးအစီအစဉ်တွေကိုရှုစားကြရမှာပါရှင်Transparency International နိုင်ငံတကာဒီပွင့်လင်းမြင်သာမှုအဖွဲ့ကြီးကနေပြီးတော့2013ခုနှစ်အတွက်ထုတ်ပြန်တဲ့အာဂတိလေဆာမှုဆိုင်ရာညွှန်ကိန်းမှာမြန်မာနိုင်ငံရဲ့အဆင့်ဟာမနှစ်ခတဲ့ဆိုင်တော့အနည်းငယ်မြင့်တက်လာပါတယ်။ဒါဟာလက်ရှိအစိုးရရဲ့ပြည်ပြင်ပြောင်းလဲဆိုင်ရာလုပ်ရည်တွေကြောင့်ဖြစ်ပေမဲ့အာဂတိလေဆာမှုတွေညွန်လဲသွားဖို့အတော်လေးကိုလိုအပ်နေသေးတယ်လို့အဖွဲ့ရဲ့တာဝန်ရှိပုဂ္ဂိုလ်က VOA ကိုပြောပါတယ်။နိုင်ငံတကာပွင့်လင်းမြင်သာမှုစောင့်ကြည့်အဖွဲ့ရဲ့ဒီနှစ်ထုတ်ပြန်တဲ့ညွှန်ကိန်းတွေအရဆိုရင်တော့နိုင်ငံပေါင်း158နိုင်ငံထဲမှာမြန်မာနိုင်ငံရဲ့အဆင့်ဟာ159နိုင်ငံမှာရှိနေပါတယ်။2019ခုနှစ်တုန်းကဆိုရင်တော့186နိုင်ငံတွေထဲမှာအဆင့်182ရှိခဲ့တာပါမြန်မာနိုင်ငံနဲ့ပတ်သက်တဲ့သူတို့ရဲ့အစီအစဉ်မှာဖော်ပြထားတဲ့အာဂတိလေဆာမှုဆိုင်ရာညွှန်ကိန်းဟာကဏ္ဍအသီးသီးကလက်စားမှုအခြေအနေတွေကိုထင်ဟပ်တာမဟုတ်ဘဲနဲ့အစိုးရကဏ္ဍပိုင်းကစွမ်းအချက်တွေကိုပဲစတန်ကောက်ထားတာဖြစ်တယ်လို့နိုင်ငံတကာပွင့်လင်းမြင်သာမှုစောင့်ကြည့်ရေးအဖွဲ့ရဲ့ဒီအာရှပစိဖိတ်ဒေသဆိုင်ရာတာဝန်ရှိသူတွေကပြောပါတယ်ဒါပေမဲ့လည်းမြန်မာနိုင်ငံရဲ့အဆင့်ဟာဒေသတွင်းဒါမှမဟုတ်လို့ရှိရင်နိုင်ငံတကာနဲ့ရှင်တော့အောက်ဆုံးမှာပဲရှိနေသေးတဲ့အတွက်အာဂတိလေဆာမှုအခြေအနေပို့ပြီးတော့ညွန်နေသွားအောင်ဆောင်ရွက်ရမယ့်အခြေအနေတွေအများကြီးလူနေသေးတယ်ဆိုပြီးတော့သတိပေးထောက်ပြထားပါရခင်ဗျာကချင်ပြည်နယ်မြစည်းနားမြို့ကဆစ်ဆောင်စခန်းတစ်ခုမှာရောက်ရှိနေတဲ့ဒုက္ခသည်80ကျော်ဟာသူတို့ရဲ့ဒေသတွင်းမှာလုံခြုံရေးအခြေအနေတိုးတက်လာတဲ့အတွက်သူတို့ရဲ့သဘောဆန္ဒအရတနင်္လာနေ့တုန်းကနေရရင်းကိုပြန်သွားခဲ့ကြတဲ့အတောင်းအစိုးရတာဝန်ရှိသူတွေကပြောပါတယ်မြစ်ကြီးနားမြို့ဝန်းတူကျောင်းတိုက်ကဆစ်ဆောင်စခန်းမှာခိုးလုံနေကြတဲ့ဒုက္ခသည်80ဟာနှစ်နှစ်ကျော်အတွင်းပထမအဦးဆုံးနေရပြန်တဲ့ဒုက္ခသည်တွေဖြစ်ပါတယ်။ဒီလိုနေရပြန်တဲ့ဒုက္ခသည်တွေပြန်ပြီးတော့အခြေချနေထိုင်နိုင်မှုအတွက်ကချင်ပြည်နယ်အစိုးရဘက်ကလည်းကူညီထောက်ပံ့တာတွေဆောင်ရွက်ပေးနေတယ်လို့အစိုးရအဖွဲ့ဝင်ဝန်ကြီးတဦးဖြစ်တဲ့ဒေါ်ပေါက်ကြာကပြောပါတယ်။ဒါ့အပြင်ပျက်စီးသွားတဲ့နေအိမ်တွေကိုပြန်ပြီးတော့တည်ဆောက်ပေးမှာဖြစ်တယ်လို့တဲအိမ်အောင်ကိုကြံ့ဝင် 5,000 နှုန်းနဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်တဲ့ WFP ကမ္ဘာစားနပ်ရိက္ခာအစီအစဉ်ကနေပြီးတော့စံအကူအညီတွေပေးအပ်ထားပါတယ်။လောလောဆယ်မှာတော့ကချင်ပြည်နယ်ကအစိုးရထိန်းချုပ်ရာဒေသအတွင်းမှာဒုက္ခသည်စခန်း69ခုရှိပြီးတော့အိမ်အောင်စုပေါင်း 9,000 နီးပါးနဲ့လူဦးရေ 4,000 နီးပါးရှိပါတယ်။ပြီးခဲ့တဲ့အောက်တိုဘာလအတွင်းမြစည်းနားမြို့မှာ KIA နဲ့အစိုးရငြိမ်းချမ်းရေးကိုယ်စားလှယ်အဖွဲ့တို့တွေ့ဆုံကြတဲ့အချိန်ဒုက္ခသည်တွေပြန်လည်နေရာချထားဖို့အတွက်ကချင်ပြည်နယ်အတွင်းနေရာ၄နေရာမှာရှေ့ပြေးစီမံကိန်းဖြစ်နေစတင်ဆောင်ရွက်ဖို့သဘောတူထားကြပါလိမ့်ရှင်အမေရိကန်နိုင်ငံရဲ့ဥက္ကဋ္ဌဌာနရဲ့ International Visitor Leadership အစီအစဉ်ရဒီအမေရိကန်ပြောင်စုရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပြောင်စုဖွဲ့စည်းပုံကိုလေ့လာဆွေးနွေးဖို့မြန်မာလွှတ်တော်ကူဆယ်တွေပါတဲ့အဖွဲ့တစ်ဖွဲ့ဟာ Washington DC မြို့တော်ကိုရောက်နေပါတယ်ဒီခီးစင်မှာလိုက်ပါလာတဲ့ရခိုင်တန်းသားများတူတက်ရေးပါတီပြည်သူ့လွှတ်တော်ကွန်ဆယ်ဦးထွန်းအောင်ကျော်ကခီးစင်တွင်အမေရိကန်ပြည်ထောင်စုရဲ့နိုင်ငံသားဆိုင်ရာဥပဒေလူမှုကြီးကြပ်ရေးဆိုင်ရာဥပဒေတွေကိုတတ်နိုင်သလောက်လေ့လာဖို့ရည်ရွယ်ထားတဲ့အကြောင်းဖြူရီကိုပြောပါရယ်အမေရိကန်ပြည်ထောင်စုကိုရောက်လာတဲ့လွှတ်တော်မတ်တွေထဲမှာမျိုးသားဒီမိုကရေစီဖွဲ့ချုပ်လွှတ်တော်ကွန်ဆယ်မတ်ဖြူတင်လည်းပါပါရယ်ဝါရှင်တန်မြို့တော်ကိုပထမဆုံးရောက်လာတဲ့ခီးစင်တွင်ပြည်သူတွေအပန်းဖြေလေ့လာနိုင်အောင်စနစ်တကျတည်ဆောက်ထားတာတွေကိုသဘောကျမိတယ်လို့သူကပြောပါရယ်ဒီခီးစင်တွင်မြန်မာကွန်ဆယ်၈ဦးလိုက်ပါလာပြီးတော့အမေရိကန်ပြည်အောင်စုအတွင်းအခြားပြည်နယ်တွေကအုတ်ချုပ်ပုံတွေကိုပါတွားရောက်လည်လာမှာဖြစ်ပါတယ်။အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်မဖြူဖြူတင်တဲ့အတူပဲတရားလွှတ်တော်ရှင်နေဦးကိုနီနောက်ကချင်ပြည်သူ့လွှတ်တော်ကိုယ်စားလှယ်တော်တွဲဘူးစက်ခိုင်ကွန်မြူနတီပါတီရဲ့လွှတ်တော်ကိုယ်စားလှယ်ဦးရှုမောင်နဲ့ဒေါ်ရီမြင့်တို့လည်းလိုက်ပါလာခဲ့ပါတယ်ခင်ဗျာ။ထိုင်းနိုင်ငံဘန်ကောက်မြို့တော်မှာလုံခြုံရေးတပ်ဖွဲ့တွေကအစိုးရစန့်ကျင်ရေးဆန္ဒပြတဲ့သူတွေနဲ့ထိတ်တန့်ရင်မဆိုင်ခြင်းမူဆိုပြီးတော့ရုတ်သိမ်းသွားပြီးတဲ့နောက်ဆန္ဒပြသူတွေကမနေ့တုန်းကအစိုးရရုံးချုပ်နဲ့ရဲတပ်ဖွဲ့ဝင်ဌာနချုပ်တွေတဲကိုဝင်ရောက်ခဲ့ကြပါတယ်။အလံတွေကိုဝေရမ်းပြီးတော့ခရာတွေမှုန့်နေတဲ့ဆန္ဒပြသူတွေဟာဝင်းကြီးစုံရုံးဆိုင်တဲ့အစိုးရရုံးချုပ်နဲ့မြို့တော်ရဲတပ်ဖွဲ့အစအဦးအပြင်ဘက်ကွင်းပြင်တွေမှာပြည့်နှက်နေခဲ့ပါတယ်။ဆန္ဒပြသူတွေနဲ့လုံခြုံရေးတပ်ဖွဲ့တွေကရဲအတော်ကြာရုံးရေးဆံကဖြစ်ခဲ့ပြီးတဲ့နောက်အစအဦးတွေရဲ့အပြင်ကိုတန်စီကျို
အတားအဆီးတွေကိုရဲတပ်ဖွဲ့တွေကအစောပိုင်းမှာဖယ်ရှားခဲ့တာပါရဲတပ်ဖွဲ့အနေနဲ့မျက်ရည်ရိုးပုံးတွေကိုအသုံးပြုမှာမဟုတ်ဘဲနဲ့ထိတိုက်တွေ့တာကိုရှောင်ရှားရေးအစိုးရရဲ့မူဝါဒနဲ့အညီစုပ်ခွာဖို့အမိန့်ပေးခဲ့တယ်လို့ရဲချုပ်ကမ်ရွန်ဝတ်တွန်ခရာချမ်ကပြောပါတယ်ဝန်ကြီးချုပ်နှုတ်ထွက်ပေးဖို့နဲ့အစိုးရအုပ်ချုပ်ရေးကိုရွေးကောက်တင်မြောက်မှာထားတဲ့ကောင်စီတစ်ခု
ရှိတိယုတ်ပင်လယ်ပြင်တွင်းမှာတရုတ်နိုင်ငံရဲ့လေကြောင်းကာကွယ်ဆော့အစ်စ်ကြီးညာချက်နဲ့ပတ်သက်ပြီးတော့အမေရိကန်ပြည်ထောင်စုဘက်ကစိုးရိမ်ပူပန်နေစေဖြစ်တဲ့အကြောင်းအမေရိကန်ဒုတိယသမ္မတဂျိုးဘိုင်ဒန်ကမနေ့ကတူချိုမှာဂျပန်ခေါင်းဆောင်အနေနဲ့တွေ့ဆုံစင်မှာပြောကြားခဲ့ပါတယ်။ Deeply concerned by the attempt to unilaterally change the status quo in the East China Sea.တရုတ်နိုင်ငံရဲ့လေကြောင်းကာကွယ်ရေးဆောင်ကြီးညာချက်ဟာတစ်ဖက်သက်ကြီးညာချက်ဖြစ်ပြီးတော့ဒေသတွင်းတင်းမာမှုတွေတိုးလာစေနိုင်စေသလိုပဲမတော်ဆဖြစ်မှုတွေလွယ်မှာတွက်ချက်မှုတွေပိုတိုးလာနိုင်တယ်လို့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေနဲ့တွေ့ဆုံစင်မှာပြောကြားခဲ့တာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်လို့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေနဲ့တွေ့ဆုံစင်မှာဆွေးနွေးခဲ့သလိုပဲဒီသတင်းပတ်အတွင်းတရုတ်နိုင်ငံဘီဂျင်းမြို့တော်ကိုရောက်တဲ့အခါမှာလည်းအမေရိကန်ပြည်ထောင်စုဘက်ကစိုးရိမ်မှုတွေနဲ့ပတ်သက်ပြီးတော့တရုတ်ခေါင်းဆောင်တွေကိုတိုက်ရိုက်ပြောကြားမှုရှိတယ်လို့မစ္စတာဘိုင်ဒန်ကပြောပါတယ်။အရှိတရုတ်ပင်လယ်ပြင်အတွက်မှာဒီဂျပန်နဲ့နယ်နိမိတ်အငင်းပွားနေတဲ့ကျွန်းစုတွေရှိရာဒေသကိုတရုတ်နိုင်ငံကလေကြောင်းပိုင်တဲ့ဖြစ်နေသတ်မှတ်ခဲ့တဲ့အတွက်ဒါကိုလက်မခံကြောင်းပြသပြီးတော့အမေရိကန်တောင်ကိုရီးယားနဲ့ဂျပန်စစ်လေယာဉ်တွေအဲဒီဇုံတွေကိုပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းကဖြတ်ပြီးတော့ပြန်တန်းခွဲကြပါတယ်တရုတ်နိုင်ငံကလည်းဒီပြင်ပကစစ်လေယာဉ်တွေကိုထောက်လန်းဖို့တက်ခိုက်ရေးဂျက်လေယာဉ်20စစ်လွတ်ထားတယ်လို့ပြောဆိုပြီးတော့တင်မာမှုတွေကပိုတိုးလာခဲ့တာပါမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအင်ဟာသူ့ရဲ့ဦးလေးကိုစစ်တပ်ထိတ်တန်းယာရုကနေဖယ်ရှားပစ်ခဲ့တယ်လို့သူ့ဦးလေးရဲ့အပေါင်းအပါတချို့ကပါကွက်မြက်တုတ်တင်ပစ်ခဲ့တယ်လို့တောင်ကိုရီးယားထောက်လန်းရေးတွေကယုံကြည်ကြပါတယ်။ဦးလေးတော်သူဂျမ်ဆုံတိုက်ကိုအောက်စာကြီးတဲ့မြောက်ကိုရီးယားအမျိုးသားကာကွယ်ရေးကော်မရှင်ရဲ့ဒုက္ခရယာရုကနေပြီးတော့ဖယ်ရှားပစ်ခဲ့ပုံရတယ်လို့ NIA တောင်ကိုရီးယားထောက်လန်းရေးကလွှတ်တော်ကိုပြောကြားခဲ့ပါတယ်။ဒါအပြင်ဂျမ်ရဲ့ရင်းနှီးတဲ့မိတ်ဆွေနှစ်ယောက်ဖြစ်တဲ့လီယုံဟာဂျမ်ဆူကီရိုနှစ်ယောက်ကိုနိုဝင်ဘာလလလယ်တုန်းကကွပ်မျက်ခဲ့ပြီးတော့အဲ့ဒီအချိန်ကနေစလို့ဦးလေးဖြစ်သူကိုလည်းမတွေ့ရတော့ဘူးလို့တောင်ကိုရီးယားထောက်လန်းရေးကပြောပါတယ်ဂျမ်ဆုံတိုက်ဟာကွယ်လွန်သူမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအီးရဲ့ညီမနဲ့လက်ထပ်ထားတဲ့သူဖြစ်ပါတယ်မြောက်ကိုရီးယားခေါင်းဆောင်ဝိုင်းထဲမှာလည်းဩဇာကြီးသူတဦးအဖြစ်နဲ့အသက်မှတ်ခံရသူဖြစ်ပါတယ်2011ခုနှစ်ကင်ဂျုံအီးရုတ်တရက်ကွဲလွန်သွားပြီးတဲ့နောက်ပိုင်းမှာပဲငယ်ရွယ်ပြီးတော့အတွေ့အကြုံနှုတ်နယ်တဲ့တူဖြစ်သူကင်ဂျုံအမ်ကိုသူ့ဖခင်အရာရာဆက်ခံတဲ့နေရာမှာနောက်ွယ်ကနေပြီးတော့အဓိကညွန့်ကြားပံ့ပိုးပေးသူအဖြစ်နိုင်ငံရေးအကဲခတ်တွေကမြင်ခဲ့ကြပါတယ်ရှင်ဆူရီးယားသမ္မတဘာရှားအယ်အာဆတ်နဲ့သူ့ရဲ့အတွင်းစီးမှာရှိတဲ့ဆူရီးယားထိပ်ပန်းခေါင်းဆောင်တွေဟာစစ်ရာဇဝတ်မှုတွေနဲ့လူသားမျိုးနွယ်ပေါ်မှာကျူးလွန်တဲ့ရာဇဝတ်မှုတွေကိုကျူးလွန်ခဲ့တယ်ဆိုတာရရှိထားတဲ့တပ်တွေအထောက်အထားတွေကရည်ညွှန်းဖော်ပြနေတဲ့အကြောင်းကုလသမဂ္ဂလူခွင့်ဆိုင်ရာကြီးကဲကပြောဆိုလိုက်ပါတယ် The facts point to the commission of very serious crimes, war crimes, crimes against humanity.ကျောင်းဘက်ဖွဲ့ကောင်းလောက်တဲ့မတရားပြုကျင့်မှုတွေကိုဒီအစိုးရနဲ့သဘုံတူဘက်ကပါနှစ်ဖက်စလုံးကကာလကြာမြင့်စွာကျူးလွန်ခဲ့တဲ့အကြောင်းဒီလိုမျိုးမှတ်တမ်းမှတ်ရာတွေကိုကျွမ်းကျင်တဲ့စုံစမ်းရေးအဖွဲ့တွေကလက်ခံရရှိထားတယ်ဆိုပြီးတော့ကုလသမဂ္ဂလူခွင့်ဆိုင်ရာမဟာမင်းကြီးနာဗီပယ်လေးကတင်းလာနေတဲ့ကထုတ်ဖော်ပြောဆိုသွားတာပါဆီးရီးယားနိုင်ငံမှာဖြစ်နေတဲ့ဒီလက်နက်ကိုင်တိုက်ပွဲတွေအတွင်းအစိုးရနဲ့သဘုံတူဘက်ကစစ်ရာဇဝတ်မှုတွေကျူးလွန်နေတဲ့အကြောင်းကုလသမဂ္ဂစစ်ဆေးအဖွဲ့တွေကအရင်ကလည်းပြောခဲ့ပြီးပါတယ်ဒီလိုမျိုးလူသားမျိုးနွယ်ပေါ်မှာကျူးလွန်တဲ့ရာဇဝတ်မှုတွေကိုအစိုးရအကြီးအကဲနဲ့အစ်မြင့်ရာရှိတွေကိုယ်တိုင်ကျူးလွန်နေတဲ့ဆိုတဲ့အထောက်အထားအချက်လက်တွေကြီးကြီးပြန့်ပြန့်စုဆောင်ရရှိထားတဲ့အကြောင်းပထမဆုံးအကြိမ်ဖြစ်တဲ့ဒီကုလသမဂ္ဂလူခွင့်ဆိုင်ရာမဟာမင်းကြီးနာဗီပယ်လေးကထုတ်ဖော်ပြောလိုက်တာဖြစ်ပါတယ်ခင်ဗျာ HMENDS ယောဂကုသရေးအတွက်သုတေသနလုပ်ငန်းတွေပုံမှန်လုပ်ဆောင်တဲ့အစီအစဉ်တွေကိုအမေရိကန်သမ္မတဘရက်အိုဘားမားကတနင်္လာနေ့တုန်းကကြေညာလိုက်ပါတယ်။ယောဂတိုက်ဖြတ်ရေးနည်းလမ်းပြစ်တေရှာဖွေနိုင်ရေးအမေရိကန်အမျိုးသားကျန်းမာရေးအသင်းကြီးကိုဒေါ်လာတန်း100ထပ်မံလွှဲပြောင်းပေးရမှာဖြစ်တဲ့အကြောင်းအမေရိကန်သမ္မတဘရက်အိုဘားမားကပြောဆိုလိုက်တာပါ HIV ရောဂါပိုးရှိသူအချင်းချင်းကိုရင်းအင်္ဂါအစိပ်ပိုင်းပေးလူရာနဲ့ပတ်သက်တဲ့သုတေသနလုပ်ငန်းတွေလုပ်ကိုင်နိုင်မဲ့ဥပဒေတစ်ခုကိုလည်းမကြသေးခင်ကပဲသမ္မတအိုဘားမားလက်မှတ်ရေးထိုးခဲ့ပါတယ်တစ်ချိန်တည်းမှာပဲသူအတီးပြုတ်ထားတဲ့တနိုင်တပိုင်းကျန်းမာရေးဆောင်ရှောက်မှုပြုပြင်ပြောင်းလဲရေးဥပဒေအရတန်းနဲ့ချေတဲ့အမေရိကန်ပြည်သူတွေယောဂါပိုးရှိမရှိအခမဲ့စစ်ဆေးခွင့်ရတော့မယ်လို့လည်းပြောဆိုသွားပါတယ် HIV AIDS ယောဂါတိုက်ဖြတ်ရေးဟာအရေးကြီးတဲ့အလှည့်အပြောင်းတစ်ခုကိုရောက်နေပြီလို့ဆိုပေမဲ့လည်းဒီယောဂါတိုက်ဖြတ်ရေးဟာအောင်မြင်မှုရတဲ့အခြေအနေကိုတော့မရောက်သေးတဲ့အကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးဂျွန်ကယ်ရီကလည်းပြောဆိုပါတယ်
နှစ်စဉ်ဒီဇင်ဘာလတရက်နေ့ကိုကမ္ဘာ ANDS နေ့အဖြစ်သတ်မှတ်ထားတာပါဒီယောဂတိုက်ဖြတ်ရေးဟာမအောင်မြင်သေးတဲ့အကြောင်းအစိုးရတွေနဲ့လူမှုကိုအတိပေးနှိုးဆော်တဲ့အနေနဲ့ကမ္ဘာတဝက်မှာအခမ်းအနားတွေကိုကျင်းပလေးရှိပါတယ်ရှင်ဗုဒ္ဓဘာသာဝင်တွေထွတ်မြတ်ထားတဲ့ဂေါတမမြတ်စွာဘုရားပွင့်တော်မူရာအိန္ဒိယနိုင်ငံဘီဟားပြည်နယ်ဗုဒ္ဓဂါယာမှာအာရှဒေသကထောင်နဲ့ချီတဲ့တန်ဃာတော်တွေနဲ့ဗုဒ္ဓဘာသာဝင်တွေစုပေါင်းပြီးတော့ဆယ်ရက်ကြာပဋ္ဌာန်းရွတ်ပွဲအင်္ဂါနေ့ကစတင်ပြီးကျင်းပပါတယ်။အိန္ဒိယနိုင်ငံသားတွေတိပိတကရွတ်ဖတ်ပွဲလို့ခေါ်တဲ့ဒီမြတ်စွာဘုရားဟောကြားခဲ့တဲ့တရားဓမ္မတွေရွတ်ဆိုကြတဲ့ပွဲမှာပါဝင်ဖို့အာရှဒေသတွင်းကတန်ဃာတော်တွေနဲ့တူပဲသီလရှင်တွေဗုဒ္ဓဘာသာဝင်တွေအများအပြားဗုဒ္ဓဂါယာကိုရောက်လာကြပါတယ်။မြန်မာနိုင်ငံပါဝင်အိန္ဒိယ၊ကမ္ဘောဒီးယား၊နီပေါ၊ထိုင်း၊သရီလင်္ကာနဲ့ဗီယက်နမ်ကတန်ဃာတော်တွေကြွချီရောက်လာကြပါတယ်။ပဋ္ဌာန်းရွတ်ပွဲနဲ့အတူပဲသက်ဆိုင်ရာနိုင်ငံတွေကဖျားဘူးတွေကသူတို့ရွေးရဝတ်စုံတွေဝတ်ပြီးတော့စီတန်းလှည့်လေတဲ့ခန္ဓာတွေလည်းကျင်းပပါရယ်ဒီပဋ္ဌာန်းရွတ်ပွဲဟာဗုဒ္ဓဂါယာမှာကျင်းပလေးရှိတဲ့ဘာသာရေးပွဲတွေတဲကအကြီးဆုံးပွဲတော်တစ်ခုလည်းဖြစ်ပါရယ်မြေတင်စရာမြစ်ဘေးမှာတည်ရှိတဲ့ဗုဒ္ဓဘာသာဝင်တွေအထွတ်မြတ်ထားရာဗုဒ္ဓဂါယာမှာဇူလိုင်လအတွင်းပောက်ကွဲမှုတွေဖြစ်ခဲ့တဲ့အတွက်လည်းလုံခြုံရေးကိုအထူးတင်းကျပ်ထားပါရယ်ဗုဒ္ဓဂါယာစီတီရဲ့ငပြောမှုနဲ့ညှက်မနာအပိုင်းကိုရွှေနဲ့မိုးမှန်ဖို့ထိုင်းပြည်မြင်းများနဲ့အလှူရှင်တွေကရွှေ660ပေါင်ပိတ်တဲ့ချင်းအားဖြင့်ဆိုတော့183ပိတ်တဲ့ကြော်ကိုပြီးခဲ့တဲ့လကလှူဒန်းခဲ့ပါတယ်ခင်ဗျာ ဆက်လက်ပြီးတော့ဇင်းဆောင်မနဲ့တွေ့ဆုံမိ мян ကန်းတွေကိုတင်ပြပေးပါမယ်အမေရိကန်တက္ကသိုလ်မှာဒီအာဆီယံလေ့လာရေးဌာနကဦးစီးပြုလုပ်တဲ့မြန်မာနိုင်ငံအပြောင်းလဲနဲ့ပတ်သက်လို့ဆွေးနွေးပွဲကိုဒီကနေ့အမေရိကန်တက္ကသိုလ်မှာကျင်းပမှာဖြစ်ပါတယ်မြန်မာနိုင်ငံရဲ့နိုင်ငံရေးစီးပွားရေးအပြောင်းအလဲတွေနဲ့ပတ်သက်ပြီးတော့သုံးသပ်ဆွေးနွေးပွဲမှာပါဝင်ဖို့အတွက်ရန်ကုန်နိုင်ငံရေးသိပ္ပံကျောင်းဘုတ်ဖွဲ့ဝင်ဖြစ်တဲ့မတ်စင်မအောင်ဝါရှင်တန်မြို့ကိုရောက်နေပါတယ်။မတ်စုမြန်မောင်ကတွေ့ဆုံမိ мян ထားပါတယ်။မတ်စင်မအောင် VOA မြန်မာပိုင်းကကြိုဆိုပါရစေ။ဆိုအခုတစ်ခေါက်မှဒီ American ပြည်ထောင်စုကိုလာရတဲ့အထက်အကြောင်းရင်းပေါ်လေးဘာအတွက်လာရလဲလာရတာလဲဆိုတာအရင်ဆုံးရှင်းပြပေးပါရှင်။ဟုတ်ကဲ့အထက်ကဒီ American University ရဲ့ Freedom House ရဲ့နောက်ပြီးတော့နိုင်ငံတိုင်းဝန်ကြီးဌာနရဲ့အဲ့ဒီတော့ပူပွဲပြီးတော့အကျင်ပါတယ် forum တစ်ခုတက်ဖို့လို့လာတာပါ forum က American University မှာလုံးပါမနှက်ပြန်ဘူးလေဆိုတော့အဲ့ဒီ forum ကဘာအကြောင်းတွေအဓိကဆွေးနွေးမဲ့ဆွေးနွေးပွဲပါလဲရှင်အထူးသဖြင့်အခုမြန်မာနိုင်ငံ2014မှာဒီ ASEAN ဥက္ကဋ္ဌနေရာကိုလက်ခံရယူလို့မယ်ပေါ့နော်အဲ့အတွက်ဟိုစိန်ခေါ်မှုတွေကပါလဲအခွင့်အလမ်းတွေကဘာတွေဖြစ်မလဲပေါ့အဲ့ပေါ်မှာကျွန်တော်တို့ဆွေးနွေးကြဖို့ပါဆိုတော့အဲ့လိုဆွေးနွေးပွဲမှာအမနေနဲ့အဓိကဒီမြန်မာနိုင်ငံမှာဖြစ်နေတဲ့အပြောင်းလဲတွေကနေအဓိကအမထောက်ပြပြီးတော့ပြောပြခြင်းတဲ့အကြောင်းများတော့ဗာလဲလို့ပြောလို့ရပါလားချင်းအပြောင်းလဲတွေကတော့ရှိနေတာမှန်တယ်အရင်ကနဲ့မတူဘူးပေါ့အခုပဲကြည့်ကျွန်မပတ်စပို့ရလို့အမြင်ထွက်လာပြီပေါ့သဘောပဲပြောတာကျွန်တော်ပြန်လွတ်လာခါစား2009လောက်လဲဆိုတော့မတူတော့ဘူးပေါ့ဒါကတော့ဟိုကြလို့ရတဲ့အချက်တွေပေါ့နော်တောင်ဆန်းစုကြည်လွတ်မြောက်လာတယ်နောက်ပြီးတော့လွှတ်တော်တွေကိုတိုက်ခံတချို့ရှိနေပြီဒီတခါမှမကြုံဘူးလားတော့ဒီ88နောက်ပိုင်းမှာ88ကျောင်းသားကောင်းဆောင်တွေနဲ့တောင်ဆန်းစုကြည်ဒီပြိုင်နဲ့ထဲထောင်အပြင်မှာလွတ်လွတ်လပ်လပ်ရှိနေတာဒါပထမဆုံးအကျဉ်းလို့ပြောလို့ရတယ်ဒါတစ်ချက်ပေါ့အမေကျွန်မဟိုမကြာခဏစိုးရင်မိတယ်လို့ပဲပေါ့နော်ဒါလောက်ပဲလားပေါ့ကျွန်တော်တို့နိုင်ငံကြီးကရှေ့ဆက်ပြီးတော့တွားရမှာအများကြီးကြံသေးတယ်ပေါ့နော်ဆိုတော့ဟုတ်ပြီတချို့ကလည်းတိတ်ပြီးတော့အကောင်းမြင်ကြတယ်ဆိုတော့ကျမတို့သတိကြီးကြီးထားပြီးတော့အကောင်းမြင်ဖို့လို့လိုအပ်မယ်လို့ယူဆပါတယ်အခုလက်ရှိအနေအထားမှာနိုင်ငံရေးဟာလဲထွက်နေတယ်လို့ပဲကျွန်တော်ဒီလိုပဲမြင်နေတယ်ဟုတ်ကဲ့ပါဆိုတော့ဒီအာဆီယံအလှည့်ကျဥက္ကဋ္ဌမကြခင်မြန်မာပြည်ကဖြစ်လာတော့မယ်ဆိုတော့အဲ့ဒီမဖြစ်လာခင်စမှာဒီရှိနေတဲ့စိန်ခေါ်မှုတွေနောက်တစ်ခါပြင်ဆင်ထားတဲ့နေရာတွေကဘာတွေလို့အမအနေနဲ့တကယ်လို့ဆွေးနွေးပွဲမှာဆွေးနွေးရမယ်ဆိုရင်ပြောဖို့စီစဉ်ထားပါလဲရှင်ပြင်ဆင်စရာတွေကတော့အများကြီးပဲဆိုတော့ကျမတို့ဘယ်အတိုင်းတာဒီမှန်ထားလဲပေါ့เนาะဆိုတော့ဒါပါတော့ကမ္ဘာအဆင့်ဒီစီးပွားဟိုဘယ်လိုပြောမလဲအစည်းအဝေးတွေလုပ်มาတွေရှိတယ်နောက်ပြီးတော့အာဆီယံဥက္ကဋ္ဌဖြစ်တဲ့အချိန်မှာဘာပဲပြောပြောကျမတို့တိုင်းပြည်ကအသွင်ကူးပြောင်းရေးကာလနဲ့အာဆီယံဥက္ကဋ္ဌဖြစ်မဲ့ဟာနဲ့တကယ်နေလည်းဖြစ်တဲ့အခါမှာနိုင်ငံတကာစီးပွားရေးလုံးမဲ့သူတွေပေါ့လေအထူးသဖြင့်ပို့ပြီးတော့စိတ်ဝင်စားလာတယ်နိုင်ငံရေးအရာလည်းတကယ်ပဲပြောင်းလဲပြီလားဆိုပြီးတော့တိတ်စိတ်ဝင်စားလိုက်တာနိုင်ငံအပြောင်းအလဲနဲ့လူပါပါလိုက်ဆိုတော့စီးပွားရေးရင်းနှီးမြှုပ်နှံမှုတွေပါလာမယ်ဆိုတော့ကျွန်မအဲ့ဒါကောင်းတဲ့အချက်ပေါ့ဒါကဟို world class expertise လို့ခေါ်မလားကမ္ဘာအဆင့်ရင်းနှီးမြှုပ်နှံမှုတွေလာနိုင်တယ်ဒါပေမဲ့တစ်ချက်ကကျွန်မတို့အားနည်းချက်ကကျွန်တော်တို့တိုင်းပြည်ထဲမှာရှိနေတယ်ကျွန်တော်တို့အဲ့ဒါတွေကိုထိထိရောက်ရောက်အသုံးချဖို့ကျွန်တော်တို့တိုင်းပြည်ကဆင်းရဲဖြစ်ပြီလားပေါ့ဆိုတော့အဲ့မှာက challenge ကစိန်ခေါ်မှုကအကြီးကြီးပဲရှိတယ်လို့ကျွန်တော်ဒီလိုမြင်တယ်
Okay, pak. So, mak kuna tu soal biadu lupa bodi. Si boy abang le, eh, mata sete meja naga. Ini ngaji abang le jam pelar, si boy abang le poma di biduri, taman biduri jam, aje je jam je, tayang mu boleh, kanzan hai mu, abalau kisah biru ni awal aje. Eh, apa ni? Oh, belum biam le. Steak ni biru abalau, kau mana plan si lebo? Ubo ma, lola menang u, abalau si ni le, abalau show chame, penan ni adui ma, tanu ni cuma ru, penan ni ada u, adika aga. So ya ni ni ale, cuma tenai di, nengen ni kata, ini mungkin mulu, tapi lazi je ni, lazi je ni, so, cuma orang so je ni, kau nak apa, lari ke sana, tapi macam banyak orang lalu macam, cuma rumah, kau mana institution ni, nak biro, tahu yang mulu, tahu yang kamu sih ya, ini mungkin mulu, cepu tu, cuma rumah, pelau ti, belum biar sahaja ni macam, jangan ni ale, jangan lupa sih dia, pelau, agak ni biar, dah itu sahaja, alam aku kan ni ale, cuma ni ale. Okay, macam mana? Kau lumiu, biar itu aje baby roll. Mereka ni pilih la Jesus di Malaysia. Okay, Jesus. Jaman ini nengah Bali ni oce zai Transparency International nengah negara pun lim yang tamu pergi. Nampak topian lagi sih kan zaya Somalia, Myanmar, ne Afghanistan nengah luha. Kebab ma agri lay samu amnyazau nengah ni pi bale. Nengah mau dia kuna sa kuna nengah agri lay samu liye amnyen dvora ibo ma sedang kau yutara ba. Di Zavio Idrinao Henry Riffray lenam yoga ni Idrin bebo tara guro. Kuzo wilai nga sabjob ya bima basin. Liberia nengahha lungen resesun ni terkulau donga, pilihan sedine insan gaya dan BPP me, aku rasa siwa itu pun jodoh dengan nengah terkupi lani babi. Nampak sana kuni dua GDP lo kore, pilihan adarin kontrol lo mupamana ha, saya akan nunti terlaga babi. Transparency International apaga kau kangere, nampak sana kuni dua agri lay samu saya anjungin ia, nengah mau dia kuna sekuna nengah nema, Liberia nengahha sisa zauni ama siwa. Dah. Tetapi Afrika negara ini nasib lain, kau ni lekna apa ni nabi mele, agri lay samuga, tempi total muda, ha tapi ni romel lu suara. Robte paliha, Liberia negara itu tu upi dulu, lantas tak duga siapa ni Afrika tanah saya, pinjai sini tu lepik barai. Agri lay samurigo, pukulika lengan neberi mayo, ziri ma, cangri ma, semua tanah alam ma tu ya. Kadang luru jama di kesah, amir tuan ini kesah ni luca makaroh biasa mal. Dah luaran lekhan thare kesah pilih doga. Agri lay samu yoga awal lu samu tu sepan saya ayah wa piang le muri lu samu lu me lu le robte paili ga biasa le. Agri lay sazo nengah ni le ma Somalia nengah ha asong apa le? Kolu kumnya nata biri, kolu nyuzu cingin lete topi nengah ini lu de sura susu jadine. Tenen lani ronga be nyuro muka disuma lu do amadi ga. Soya nautua bebu atua mekwe sompia lai jawaare. Peribukari pini rea dambiri maa agri lai saamu umyazong pili shire lo Transparency International apweye muzao nyunjaye mu Robert Byrankanga biobare. Losing down of the transparency in government and in particular you find the community... Suwa wangma apwine nindamu msira o kmiyaro tuya me nabuyo atawon yimu lungwa msira rao le tuila ya me. Hei nangmaro suya tanare dpsebe psi yoyun lali me. Sungguh malah biduruwek kanzaya raba. Pilihan setene insan ni ada Syria nengah halé agri lay samu nyonggi ma awpaingo tepi bi casin lara go tu ya bi aku soin awsung asin tersegu yau tua bi pibare. Jumpa muri depan jumpa lani le Iran nengah halé awsung asin senengah sini le yau tua dulu Afghanistan nengah le aladu awsung asin senengah sini le ma yau tua bare. Agri lay samu saya nyonggi ma tan cincong pi cerita ma pawan le tempi digaro. New Zealand ni daya nengah nu pipi, Scandinavia tampil di garo, Nissan lulu, agri lay samu nezon tampil di pipi pawai napi pane, mereka tampil di garo senso koma siwa lekmya. Pilih asa sih. Kebab loga dari ni gote insa pini bare, kita dari ni ye bah dulu cang, alu gu pobi nale lagi bu, alu ni sasa ni dari ni. Kebab sakong di boga, insa sum kita ni nupinya sendiri, Hollywood ni joshin pika nakui kat dari ni. Bukan tu dari gua, kau ini misteri biasa. Mereka yang tidur ia campur tiba, tuaya yang jenuh, tuaya pada sekarang. Kau ini sesat ini dia, pilih asal si sen. Suasa ni sangat biasa, jasad pibon ini tanah ama, yeri baga tidak yang sangat hulu mampir, dah siri gua menerima pesa bilai barai. Suaya saun ini tercah, betah ini suaya wenwi saun ini dia gua sangat biasa ini wen gua bilai dah hulu, tiga orang jasad dua barai.
ကျော်သားရေးနေ့မှာကြောက်မဲ့ထိုင်းပြည်မင်းမြတ်ရဲ့86နှစ်မြောက်မွေးနေ့မတိုင်ခင်မှာငင်းကြီးရနဲ့ဖြစ်သွားရတဲ့အနေအထားမျိုးတွေတွေ့ရတဲ့အကြောင်း VUE သတင်းတော် Steve Hartman သတင်းပေးပို့ထားပါတယ်။အပြည့်စုံကတော့ဒေါက်ခင်မျိုးသက်ကတင်ပြပေးမှာပါ။ထိုင်းဝန်ကြီးချုပ်ရုံးရှိကမြက်ခင်းပြမှာအစိုးရဆန့်ကျင်တဲ့ဆန္ဒပြသူလူအုပ်ကြီးဟာငင်းချင်းချမ်းချမ်းနဲ့ထိုင်းနေကြပါတယ်။ရဲတွေပိတ်ဆို့ကာရန်ထားတဲ့အတားအဆီးတွေကိုဆန္ဒပြသူတွေကဖျက်ပစ်ဖို့အတွက်ကြိုးစားနေတယ်။မြင်ကွင်းတွေကိုပဲရဲပေါင်းများစွာတွေ့နေရပြီးအကြမ်းဖက်တာတွေတိုးတိုးလာနေကြမှာပဲ။အခုတော့ရဲတွေကအေးဆေးဆေးထိုင်နေပြီးဆန္ဒပြသူတွေကိုသူတို့လုံခြုံရေးတာဝန်ယူထားတဲ့အစိုးရဝန်ကြီးတွေကိုလာဖို့ပါဖိတ်ခေါ်နေတာဖြစ်ပါတယ်။အတိုက်ခံခေါင်းဆောင်တစ်ဦးဖြစ်တဲ့လွှတ်တော်အမတ်ဟောင်းဂျန်ပေါ်ဂျူလာဆိုင်ကတော့သူတို့အောင်ပြီလို့ကြွေးကြော်ခဲ့ပါတယ်။ဒီနေ့အောင်ကျွန်တော်တို့ငင်းငင်းချမ်းချမ်းလာခဲ့တာပါဒီနေ့ဝင်းကြီးချုပ်ရုံရှိမှာကျွန်တော်တို့ရောက်နေပါပြီအခုလိုအတိုက်ခံတဲ့ဘက်ကဝင်းကြီးချုပ်ရုံဝင်းကိုယာယီတိမ့်ပိုက်နိုင်နိုင်တာတကယ်အောင်ပွဲခံပြီလို့ပြောနိုင်ပါမလားလို့တန်တရားရှိသူကတော့ဆိုင်တင်းချောင်းဟင်နာဖပါကိုယังไม่ทราบว่าชนะหรือเปล่าค่ะကျမတို့ဘက်ကနိုင်တယ်မနိုင်ဘူးဆိုတာကျမအနေနဲ့ပြောရရင်တကယ်မသိကြပါဘူးဒါကိုကိုယ်ကိုယ်ပြပြသိရမှုအတွက်စောင့်ကြည့်ရအောင်ပါပါဆိုင်နိုင်ငံရေးအတွက်ဘလို့အနာဂတ်ရှိမယ်ဆိုတာကိုတက်အပ်သေးချာမပြောနိုင်သေးပေမဲ့အခုဖြစ်ပွားခဲ့တဲ့ဒီရုံးတွေကြောင့်ထိုင်းနိုင်ငံရဲ့အစည်းအဝေးကိုတော့အသေးချာတရရိုက်စေခဲ့ပါတယ်။ထိုင်းနိုင်ငံရဲ့အစည်းအဝေးဖွံ့ဖြိုးမှုနှုန်းဟာ300,000,000ကျဆင်းသွားခဲ့တယ်လို့ငွေအကြေးချတာပြဖို့အတွက်ယုံကြည်ရမှုအဆင့်ဟာလည်းကျဆင်းသွားနိုင်တယ်လို့ထိုင်းဗန္ဒာယီဝန်ကြီးကပြောကြားခဲ့ပါတယ်။VUE သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။အခုတစ်ပတ်ဒီကဘာတလွှားခီးသွွားအတွက်မဆုမြတ်မောင်ကပြည်သက်နိုင်ငံမှာရှိတဲ့ Eiffel Tower ရေးစီကိုခေါ်သွားပါလိမ့်မယ်တင်တဲ့နိုင်ငံပါရီမြို့ကိုမိုးထားတဲ့ Eiffel တပ်မဏိမျော်စင်ကြီးက1889ခုနှစ်ထဲကတည်ရှိနေတာပါဒီမျော်စင်ကြီးကိုဒီဇိုင်းဆွဲဖန်တီးခဲ့သူ Engineer Gustav Eiffel ကိုဂုဏ်ပြုပြီးတော့ Eiffel မျော်စင်ကြီးလို့နာမည်ပေးခဲ့တာပါတင်တဲ့တော်လန်ရဲ့နှစ်တရာပြည့်အထိမ်းအမှတ်ဖြစ်နေဆောက်လုပ်ခဲ့တာပါတင်တဲ့နိုင်ငံမှာတော့လူသိအများဆုံးနေရာတစ်ခုဖြစ်ရုံမကကမ္ဘာအထိမ်းအမှတ်နေရာတွေထဲမှာလည်းကမ္ဘာလှည့်ခီးတွေအသွားကြဆုံးနေရာတစ်ခုဖြစ်ပါတယ်Eiffel မျော်စင်ကြီးမှာလက်ထက်ခွင့်တောင်းခံတာကဆလို့နောက်ခံချဓာတ်ပုံရိုက်တာအစုံထူးထူးခြားခြားဖြစ်ရတွေအများကြီးရှိခဲ့ပါတယ်ပါရီမြို့ရဲ့တင်ကိတာပဲလေလူတိုင်းသိကြတယ်ပါရီကိုလာကြတဲ့သူတိုင်းဒီနေရာကိုအရင်ဆုံးရောက်အောင်လာကြည့်ကြတာပဲဘယ်ချိန်ကြည့်ကြည့်လှနေတယ်စမ်းတင်နေတယ်ဘယ်တော့မှလည်းအိုဟောင်းတော့မှမဟုတ်ပါဘူး Amazing မြင့်ပေပေါင်း1063မိမြင့်တဲ့ဒီတမဏိမျော်စင်ကြီးကိုထိမ့်သိမ်းထားဖို့ကလွယ်တဲ့အလုံးမဟုတ်ပါဘူး။ Eiffel မျော်စင်ကြီးကိုမိအလုံးပေါင်း2000တက်ဆင်ထွန်းညီဖို့တောင်တက်ကျွမ်းကျင်တဲ့သူပေါင်း35ယောက်ရဲ့အကူအညီကိုယူခဲ့ရပါတယ်။အထက်ပေါင်း82ထက်မြင့်တဲ့မိုးမျော်တိုက်ကြီးနဲ့အမြင့်တူ Eiffel မျော်စင်ကြီးရဲ့အပေါ်ဆုံးတတိယအဆင့်မှာလူတွေတက်ကြည့်နိုင်တဲ့နေရာအထိကပေပေါင်း916ပေမြင့်ပါတယ်။အဆင့်30လုံးတက်နိုင်ဖို့အတွက်ဓာတ်လေကားတွေရှိပေမဲ့ဒုတိယအဆင့်အထိလေကားနဲ့တက်နိုင်ပါတယ်။လေကားအချက်ပေါင်းကတော့904ကိုတက်ရပါလိမ့်မယ်။ဆောင်းရည်ဝင်လာပြီဆိုရင် Eiffel မျော်စင်ကြီးကစိတ်လှုပ်ရှားစရာ Winter Wonderland အဖြစ်ကိုအသွင်ပြောင်းသွားလေရှိပါတယ်။ဒီဇင်ဘာလရောက်ပြီဆိုတာနဲ့အဆင့်30ရှိတဲ့ Eiffel မျော်စင်ကြီးရဲ့ပထမအဆင့်မှာရေခဲပြင်စကိတ်စီးနိုင်ဖို့ရေခဲမြင်ကြီးတွေနဲ့ဖန်တီးလိုက်ပါတယ်။ပုံမှန်အားဖြင့်တော့ Eiffel မျော်စင်ကြီးကိုလာကြည့်ကြသူအများစုကနိုင်ငံတကာကကမ္ဘာလှည့်ခီးတယ်တွေဖြစ်တာကြောင့်ပါရီမြို့သူမြို့သားတွေမျော်စင်ကြီးစီလာအောင်လို့ဆွဲဆောင်တဲ့အနေနဲ့အခုလိုလှုပ်တာပါ။လာပြီးတော့ရေခဲပြင်စကိတ်စီးကြသူတွေကလေထဲမှာပြန်နေတယ်လို့ခံစားကြရတယ်လို့ပြောကြပါတယ်။ပါရီမြို့ကြီးရဲ့အပေါ်ကနေရေခဲပြင်စကိတ်စီးနေရတာတကယ်ကိုကြည်နူးစရာပါ။တခြားမြို့ကြီးတွေမှာလိုပဲ။ပါရီမြို့သူမြို့သားတွေအတွက်ရေခဲပြင်စကိတ်စီးကြတာဖက်ရှင်တစ်ခုပါပဲ။ဒီလိုစီးလို့ရတဲ့တခြားနေရာတွေလည်းရှိပါတယ်။ Eiffel မျော်စင်ကြီးပေါ်မှာဘားကြောင့်သွားပြီးစကိတ်မစီးပြသေးတာလဲဆိုပြီးမိနစ်ကတော့ကိုကိုကိုမေးခွန်းထုတ်ပြတယ်။အဲဒါကြောင့်ဒီတစ်ခါ Eiffel မျော်စင်ကိုရွေးလိုက်တာပါ။ပါရီမြို့တော်ကြီးကိုချီပြီးတော့ရေခဲပြင်ပေါ်မှာစကိတ်စီးနေရတာအိမ်မက်မက်နေတယ်လို့ပါပဲရှင်။
ခုလိုအီဖယ်မျောစင်ကြီးဒီကနေ့အထိမပြတ်မစီးရှိနေတာကိုအင်ဂျင်နီယာသာမြင်ခဲ့ရင်အော်အော်မဆုံးဖြစ်နေပါလိမ့်မယ်။ပြင်သစ်ဒေါ်လာရဲ့အနှစ်တရာပြည့်အထိမ်းအမှတ်အဖြစ်ယာယီဆောက်ခဲ့တဲ့ဒီမျောစင်ကြီးကို1889ခုနှစ်မှာဖွင့်လှစ်ပြီးတော့အနှစ်20အကြာ1909ခုနှစ်မှာပြန်ပြီးတော့ဖြတ်ဖို့ဖြစ်ပေမဲ့ဒီကနေ့အထိကမ္ဘာအထင်ကြီးရနေရာတစ်ခုဖြစ်နေတည်ရှိနေပါတယ်ရှင်။နိုင်ငံဟာကမ္ဘာပေါ်မှာ HIV AIDS ဝေဒနာရှင်အများဆုံးရှိတဲ့နေရာဖြစ်ပါတယ်ဝေဒနာခံစားနေရသူတွေထဲမှာကလေးငယ်တွေနဲ့လူငယ်3000လောက်ရှိပါတယ်ဒီလူငယ်တွေဟာလူမှုအတိုင်းဝိုင်းနဲ့ခွဲခြားဆက်ဆံမှုနဲ့ဝိုင်းပယ်မှုဒဏ်တွေကိုခံစားနေကြရပါတယ်ဝေဒနာရှင်အချင်းချင်းအားပေးကူညီရေးလုပ်ငန်းတွေလုပ်ကိုင်နေသူတွေရဲ့အကြာ VOA သတင်းတောက် Emily Lop သတင်းပေးပို့ထားတာကိုတော့ကိုသိန်းထိုင်ဦးကတင်ပြပေးပါမယ်ရှင်Johannesburg မြို့ကမွန်ဂီစီဆိုစီဘိုဆိုတဲ့ဆယ်ကျော်တဲ့လူငယ်ကလေးသူ့မှာ HIV ပိုးရှိနေပြီဆိုတာကိုအထက်တန်းကျောင်းမှာကျောင်းတက်နေတုန်းသိလိုက်ရတာပါ။ဒါကြောင့်လဲလာစဉ်ဆရာဝန်အနေနဲ့တွေ့ပြီးဆေးကုသခံယူနေတာပါ။ HIV ပိုးရှိနေပြီလို့သိလိုက်တာနဲ့ကဘာကြီးရုတ်တရက်တင်းငွေသွားတယ်လို့ခံစားလိုက်ရပါတယ်။ကဘာကြီးပြတ်သုံးသွားပြီလို့ခံစားလိုက်မိတယ်ဗျာ။သူမစင်မကျေလုံးမိခဲ့တာနေချင်းတို့နေခဲ့တာတွေကြောင့်မိသားစုပေါ်ထိခိုက်ရတာတွေကိုလောင်တာရတယ်လို့ဆိုစီဘိုကပြောပါတယ် I knew that there was one who was you know busy doing things မလို့တဲ့ကိစ္စတွေတော်တော်များများကျွန်တော်လုပ်ခဲ့ပါတယ်အခုတော့လဲကြတဲ့အချိန်ကိုဘာသာအာယူပြီးပြန်ထားရမယ်ဆိုတဲ့အတိနဲ့ပြန်ပြီးကုစားဖို့ကြိုးစားနေပါတယ် HIV ပိုးရှိနေတဲ့လူငယ်တွေအတွက်အခက်အခဲတွေကအများကြီးပါဒီလိုရွယ်တွေအတွက်ပထမဆုံးအခက်အခဲကတော့စီးမံမှန်တောင်းနိုင်မှုပါSometimes you go out, you know, with your friends. ခါတလေတငယ်ချင်းတွေနဲ့တွာလာနေရင်စီးတောက်ဖို့တော်တော်ခက်ပါတယ်။ကြာလာတော့စီးတောက်ရတာလည်းပြင်းလာတယ်။ Sometimes you just get bored of it. နောက်ပြဿနာတစ်ခုကတော့လူမှုအတိုင်းဝိုင်းကနှိမ်ချတဲ့ဝိုင်းပယ်ခံရတဲ့ဓာတ်မှာ HIV ပိုးရှိတာရှက်စရာလို့အများစုကမြင်ပါတယ်။ဒီလိုဝိုင်းပယ်ခံရတဲ့လူငယ်တွေကိုချင်းချင်းဖေးမဖို့တလားတချင်းထောက်ပံ့ရေးအဖွဲ့ထဲမှာ18နှစ်အရွယ်လာရထရိုးဆိုတဲ့မိန်းကလေးလည်းပါပါတယ်သူမွေးကလေးကမိခင်စီကနေ HIV ပိုးရခဲ့တာပါသူမှယောဂရှိတယ်ဆိုတာကိုတကယ်ချင်းတွေကိုပြောမပြဘူးလို့သူကပြောပါတယ် At school this a stigma ဒီယောဂရှိမှန်းသိရင်ကျောင်းမှာချိုးချိုးပဲပဲပြောကြရယ်လေသူတို့ရှင်းနေလို့လည်းဘာမှအကျိုးမရှိဘူး HIV နဲ့သင်မဲ့လူလို့ပြောကြတာလူငယ်တွေကိုပံ့ပိုးပေးတဲ့ဖွယ်တွေကဆက်ဖို့ဘူးဆိုတော့18နှစ်ရဲ့နောက်ထပ်မိန်းကလေးတစ်ယောက်ကလည်း HIV ပိုးစပြီးတော့ရှင်းနေသူပါ HIV AIDS ယောဂအကြောင်းအသိပညာပေးရေးလှုပ်ရှားနေတဲ့သူတစ်ယောက်ပါ Telling them and all they discussing it with them ကျွန်မတို့တော့ဒီယောဂအကြောင်းဆွေးနွေးရမှာပြဿနာလုံးဝမရှိဘူးဖုံးကွယ်ထားစရာလည်းအကြောင်းမရှိဘူး HIV positive ဖြစ်တယ်ဆိုတိုင်းသိတာမှမဟုတ်တာပုံမှန်စေစားဖို့ပဲလိုပါတယ် Yeah keep on taking the treatment and all that ယောဂဖို့ရှိတဲ့ဆိုစီဘိုကတော့ဒီယောဂအကြောင်းသိပညာပေးနိုင်မှုအဓိကလှူရှားသူတယောက်ဖြစ်လာနေပါပြီ။ကျွန်တော်ကကျွန်တော်ကဒီယောဂအကြောင်းကြီးပဲတစ်ချိန်လုံးနားရှာအောင်ရှောက်ပြောနေရတယ်ဖြစ်ချင်ပါဘူး။ဒါပေမဲ့ပြောတဲ့အချိန်တိုင်းကာဝယ်ဖို့ကိစ္စတွေကိုအရေးအမဲ့ကျွန်တော်ထည့်ပြောချင်ပါတယ် You know about protection WHO ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးရဲ့စီးရင်ရကမ္ဘာပေါ်မှာဒီလိုလူငယ်တွေ HIV AIDS ယောဂခံစားနေရသူ3,400လောက်ရှိနေပါတယ်ခင်ဗျာ။VOA TV သတင်းတော်အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဒီအစီအစဉ်ကိုနောက်တနေ့မနေ့အစီအစဉ်အသစ်မပြောင်းခင်အထိအချိန်ထပ်မံထုတ်လည်ပေးနေပါရစေ။ရှင်လန်းချမ်းမြေ့ကြပါလိမ့်ရှင်။ရှင်လန်းချမ်းမြေ့ကြပါစို့ခင်ဗျာ။